ပြောင်းလေးနဲ့ဖေကတော့မင်းတို့တမီစီယူမှရှိသေးလားဦးတော့ငင်ချတာနဲ့ကိုရိုးရင်ထဲမှာရှိရဲ့ဆန္ဒတွေပြည့်ဝတယ်ဒီအုပ်ချောင်းကိုစပြီးတရားစပြီးဆောက်တယ်ကွာသူကတရားထိုင်လို့စောက်တာလို့သိနေတာတကယ်တမ်းတရားထိုင်လို့မဟုတ်ဘူးသူတက်လို့ငယ်လေးတော့9ရောက်စားတယ်ဒီလေးတွေ9ရောက်လို့တုံတဲ့ခါမှာအယောင်လေးညပေးမှရွေးချိုးရတယ်ရွေးချိုးတော့သူလန်းထားတဲ့ထမရဆုံးချီပြီးဘေးရဲ့နေရာတက်မှာပတ်ချိတာအညာနေမှာဒီထမိတ်တော်တော်ထူးထူးလာရတာတဲ့ဒီထမိတ်ပိုင်ရှင်လိုက်မင်းဆန်းဆိုတော့မေလူဖြစ်နေရတယ်မေလူကိုချောမောလာပါလို့ဆိုပြီးတော့မိဖုရားမြောက်လိုက်တာသူကအဲ့ဒါနဲ့မာနာကြီးတော့ရတယ်မာနာကြီးတော့ဟီတင်ဟွက်ကိုနှုတ်ရလို့မခေါ်ရဘူးထွက်တဲ့လို့ပဲခေါ်ရတာနှုတ်ရလို့ခေါ်တာနဲ့တယောက်ချင်းစီတက်လိုက်ကြတယ်ကိုနာဆိုင်လေးကအဲ့ဒါမင်းချင်းမိသားတွေကိုတယောက်ချင်းစီကြည့်ချတယ်အဲ့ဒီကနေမှအပေါ်မောကျင်အဲ့ဒီမှာပြင်းများနဲ့ချက်ရှိရဲ့အဲ့ဒီနဲ့ချက်မှာမင်းချင်းမိသားတွေကိုတယောက်ချင်းစီပြားထိုင်နေတာလေအဲ့ဒီကနေမှတရားထိုင်ခံပြီးတော့ဇံဝင်သွားပြီးဆိုတာနဲ့မောင်ကျိုးကိုဆွဲချတာအဲ့ဒီပြင်းများနဲ့ချက်ကပွင့်ပြီးအဲ့ဒီကနေမှအယောင်လေးမိကန်းထဲမှာပတ်ပေါ်လာတယ်ရေထဲကြရင်ငါစားတယ်ကုန်းမော့ကြရင်ကြည်တစားတယ်အခုကတော့အဲ့ဒီညောင်မြေကြီးဖို့ပလိုက်ပြီးအနေငါတို့လေဒီဘက်မှာရှိသေးရဲ့ဒီထဲမှာဆိုရင်အလင်းခွနဲ့ခမ်းမောက်ခွနဲ့ခမ်းရှိရဲ့ဒီလိုလင်းတဲ့နေရာမှာတရားထိုင်နေဒီဘက်မှောင်တဲ့နေရာမှာဆိုလူတက်တယ်လေမင်းတို့ကဒီအုပ်ချောင်းကိုစပြီးစောက်တဲ့နေရာသူမှရည်ရချက်သုံးခုရှိတယ်မင်းတို့လက်ထက်မှာထောင်လို့ခေါ်တယ်ထောင်ဆိုတာလူတက်တာလေဆရာတော်ဦးပုံကြတော့ဖုံးချောင်းလို့ခေါ်တယ်ဖုံးချောင်းဆိုတာတရားထိုင်တာအာဒီတော့မိကြတော့ပြတ်သက်ဆောင်လို့ခေါ်တယ်ပြတ်သက်ဆောင်ဆိုတာအစားတိုက်တာအဲ့ဒီရည်ရချက်သုံးခုနဲ့ဒီချောင်းကိုတိစောက်တာလေယောင်ချောင်းနဲ့တူတဲ့ချောင်းကပုံစံမျိုးသုံးခုရှိရဲ့ရေဦးမျိုးပါလေအိန္ဒိယမှာရေအင်းဝမှာသုံးချောင်းဒီအင်းဝအကြီးဆုံးလေရေဦးမျိုးနဲ့ဖလန်ကုန်ဒီဝါကျတော့မင်းတို့ရဲ့ဇာတိနေလေမင်းတို့ကကျတော့ဒီအုပ်ချောင်းကြီးမှမတည်ဘူးသူနေတာတော့မျောတဲ့နောက်ဖမာနေတယ်သူကလူတက်မယ်ဆိုဒီမှာလာပြီးတက်တာလေဒါတော့ဘရောင်းမင်းသမီးကိုအရှင်လက်လက်ခုပဲပြီးတက်တဲ့နေရာလေဒါရှမ်းသောသွားရဒီမှာနိုင်ငံချစ်ကြီးရေဆိုပြီးတော့ဘရောင်းမင်းသမီးကိုဆက်တာလာမင်းတို့ကတိသွားတဲ့ချိန်မှာသူ့ယောက်ျားနောက်ထပ်မိပြတော်ကောင်းလို့ရှိရင်သူရမက်စီတဲ့ဥစ္စာတဝက်နဲ့အာနာတဝက်ကိုလက်ပြောင်းပေးရမှာဆိုတော့သူကအဲ့ဒါနဲ့အရှင်လက်လက်ကိုပိတ်ပြီးတက်တာလေသူရောက်ထုတ်ပြီထောက်လို့မရလေသူရင်တော့လို့ရှင်တော့မှသူ့တဲ့ကြောင့်ဒီမှာရေတဲ့စီးကြနေတာကိုမြင်ရတယ်အဲ့လောက်တောင်ချုံမလှပ်ပါလို့လေဒီအောင်ဖွင့်လိုက်လို့ရှင်ဒီအုပ်ချောင်းတစ်ခုလုံးပြိုသွားမှာလေသူကျိန်းသာပိုက်ထားတဲ့သဘောဖြစ်နေလို့အဲ့ကြောင့်မဖွင့်မခံဘူးဟိုဘက်ကကျတော့သူ့ရဲ့ပဲလဲယုံနဲ့ညာလဲယုံပါသူအစားနောက်ဖြောက်တာလေဒီဘက်ကနေတော့ထောက်ပြီးမှဆုံးသူကနေမေနူကနေမှာဘာကြည့်လို့မြန်နေမေးတာဘာလို့ပထောင်းမင်းသမီးလေးကရောက်မလာကြရလဲမေးတာအဲ့နဲ့မေနူကနေမှာသူ့ကိုလဲရောင်းကြုံပြေသွားပြီလို့လိန်လိုက်တာဒီကရန်လဲရောင်းကြုံပြေသွားမှာဟုတ်မေနူတက်လို့ပြေသွားတာမင်းတို့ကတကယ်တမ်းလူတွေတတ်ချင်လို့တတ်တာမဟုတ်ဘူး။သူကတာမန်မင်းလေးတယောက်နေနဲ့မိဖုရားမြောက်ဆိုင်ရဲဆိုတော့မင်းချင်းမိသားတွေကမကျေနပ်ဘူးလေ။သူ့အတင်းပြင်းပြောတာကိုမင်းတို့ကသိခံတယ်။နောက်ဆုံးသူသိမခံနိုင်တဲ့ဆုံးမပဲတယောက်ချင်းကြီးကိုတတ်ပလိုက်တာလေ။အဲ့ဒါဒီဘက်ကနေတော့ပါ။ဒီဖြူအောင်လေးနဲ့ဖေကတော့မင်းတို့တမီစီယူမှရှိသေးလား။ကိုယ်တော့ငင်ချတာနဲ့ကိုရိုးရင်ထဲမှာရှိရဲ့ဆန္ဒတွေပြည့်ဝတယ်။သူတိုင်းလောဘကြီးရရောက်တယ်။မရှိခဏမတောင်းတာတဲ့စတတ်ဘုံစတတ်ဘဝသမားလေးတို့သိဆောင်သိသိရှင်လေ။ကွာတော့ကိမောင်အွေအောင်မီဘာလို့စတိုက်ဖက်ခံနေဆိုရင်အဲ့ဒီအောင်မီသုံးပတ်ပတ်ပြီးမှာသွားတာမင်းနူးနဲ့စကားပြောလိုက်တော့အဲ့ဒီအောင်မီမင်းဘလို့မိတ်သွားတာအဲ့နဲ့တန်ကုန်းမှာရှာရှုံးသွားတယ်ခုကိုရီတို့ဒီအောင်မီကိုကိုရီတို့လိုချင်တဲ့သူ့ကိုအတိတ်ထံပြုသွားလို့အဲ့ဒီအတိတ်ထံအောင်မီခဲ့တယ်ဆိုရင်ဒီကိုပွဲလာထုတ်ပေးရတာကိုစုတောင်းထားတဲ့သူ့ကိုဘယ်သူမှမပြောရဘူးကိုရင်ထဲမှာတင်ကူထားရတာလေဒီမှာဆိုရင်ပွဲတစ်ခဏတိုင်းလာထုတ်ရဲသုံးပတ်ပတ်ပြီးတော့စုတောင်းရတာတောင်းမလားတောင်းမလားအောင်မီတက်တယ်တက်အဲ့ဒီပါရလားပြည်ရုံကကျန်နေတယ်။အဲ့ဒါကျန်နေရပုံမှန်။ဒါနဲ့ကိုရီတို့ရင်ထဲမှာရှိတဲ့ဆန္ဒတွေပြေးသွားတယ်။သူကအရင်တော့ပြည်ရရောက်တယ်။မရှိခဏမတောင်းကြတဲ့စက်တပ်ဘဝစမာလေးလုံးတင်းထောင်သိကြည့်ရှင်။မပြေးသွားတဲ့သူတွေထားမလို့ဆိုသူမတောင်းမနဲ့ဥသုံးလုံးထားတာလေ။ဒီထဲမှာရှိတဲ့ဆန္ဒတွေပြေးသွားတယ်။ဒါတော့မင်းတို့တက်တဲ့ဒီကကိုကဖေရတော့ဥသုံးလုံးထားတာသူမတောင်းနဲ့ကို။ဒါတော့မင်းတို့ရဲ့မိသားမောင်ကိုတက်တဲ့ဒီကလေ။ကိုဘက်လေးကတော့မင်းတို့ရဲ့ယောက်ျားပါဒီတော့မင်းတက်တဲ့ဒီက။မင်းနုနဲ့မောင်နဲ့ငိမ့်ကြရတယ်သူကသူ့မောင်လေးဆိုပြီးတော့လိန်ကြီးဒီမှာဖော်တင်ထားတာတကယ်တမ်းသူ့ရဲ့မောင်လေးမဟုတ်ဘူးသူ့ရဲ့ငိမ့်ကြသူကမောင်အိုးစစ်တိုက်သွားပြီးဆိုရင်တော့မင်းနုကညှော်စင်ပေါ်ကနေလမ်းညော်တာလေညှော်လို့များလို့ဆိုပြီးမှဒီရှိမှအင်းဝါလက်ထည်တည်တည်ထားသေးတယ်အဲ့တန်လေးကလည်းတော့ဒီအုပ်ကြောင်းမှမနေဘူးလေသူနေတာညှော်စင်တာဖတ်မှနေတယ်သူကသူတက်မယ်ဆိုရင်ဒီမှာလာပြီးတက်တာလေသူကဒီအုပ်ချောင်းကိုစပြီးတရားစပြီးဆောက်တဲ့နေရာသူကတရားထိုင်လို့ဆောက်တာလို့သိနေတာတကယ်တမ်းတရားထိုင်လို့မဟုတ်ဘူးသူတက်လို့သူမကျေနပ်တဲ့သူကိုကြောင်ချင်းမိခေါ်တာလေသူကလည်းတော့ချမယ်ဆိုတော့မင်းနုနဲ့ပါကြည့်တော့မင်းမွေးတာစင်ထူမရှင်လေစင်ထူမရှင်ယောက်ျားမင်းတို့မင်းမင်းတို့မင်းရဲ့သမီးကစုဖျားလက်စုဖျားလက်ယောက်ျားဒီပေါင်းမင်းလေမင်းတို့ညီစုဖျားလက်ကလည်းမင်းတို့လိုမျိုးပဲကြည့်မိသားတွေတက်တယ်လေဆိုတော့သူ့ကိုသူ့ဖျားရောက်ပါကြတော့မင်းတို့ကတော့ကမင်းတို့ကစီအောင်တန်ကြရတယ်လေဒါတော့မင်းတို့ယောက်ျားပါကြည့်တော့မင်းကကြားခွင့်နဲ့ကြားတယ်ဒါမင်းတို့ဘိုးဘွားတွေဆရာတို့ဘုန်းကြီးတွေကဒီတော့ဘာလို့လဲဆိုတော့ညောင်းစရာကိုကြား
ဒီနေရာကမင်းတို့ကတရားချလာတယ်မင်းတို့ကနောက်ဆုံးပြရတာကိုသူတို့ကတရားဝင်ရတယ်ကွာသူတို့လိုက်လာမင်းတို့ကနေမှာပိုးကွက်တဲ့ဂျာမန်ဆရာတို့ကိုဆက်လာဆရာတော်ပြားတဲ့ရုပ်တော့မှာဆရာတော်နဲ့ဆရာတွေကလာဖိမ့်မယ်လူတဲ့ဒီနဲ့လူ့အချိုးရှင်ကိုပြန်ဆက်မှာပဲဆိုပြီးတော့သူ့ကိုဒီပလင်မွားတွေခါတရားချလာတယ်အဲ့ဒီမင်းတို့ကလည်းမသိလို့လုံးဝမပြောတဲ့ဆရာတော်ကစကားပြန်ပြောလို့ပြေပြောပါတယ်သူကသိခံလာသူ့အသားဒီတရားဝင်မြစ်မှာလိန်လိုလုံးချွန်တဲ့၃ချက်ရဲ့ပတ်တာတော့မသိလို့ဆိုပြီးတော့ဥပိ္ပယကိုဆက်ကြတာလေခုကိုယ်တော့ဥပိ္ပယတဲ့ခါကျရင်ကြောက်လို့ကြောက်လို့ခေါ်ရအောင်ကြားယူနေရအောင်ကြက်တက်လို့ခေါ်ရအောင်ကြောက်လို့ခေါ်လိုက်တယ်ဒီလိုလေးဒီတော့ပုံချပြီးဒီထဲမှာပုံလာလို့အချိန်ကြီးသူကဘာလို့ကြောက်လို့ခေါ်ရတယ်ဆိုတော့သူ့ကိုတက်တဲ့ဒီကကြားယူနေတယ်ဆိုတော့ကြားမပတ်သက်တဲ့စကားလုံးကိုတော့ရအောင်ညာဘက်ခြေပွားကြောင့်ဝေးစီးပွားရေးဆူဆောင်းရတာလေညာဘက်ခြေပွားဟုတ်ဒီခြေပွားတော့ဆူလို့ဒါစီးပွားရေးဥပဒေကြတော့ပညာရေးကျန်းမာရေးဓာတ်တို့ဆူဆောင်းရတာလေခရလေးကတော့ခဏခရလေးကတော့ဒီမှာဆူဆောင်းတာအမီဒီလာချက်တဲ့ဒီပွားနည်းနည်းပဲကြတယ်လုံးလာခွဲချတာလားလုံးလာဒါအစင်ကဒါမြင့်မြင့်တာဒီဘွားမဲလို့မဲကလည်းညောင်းညောင်းတော့ဘယ်လိုလဲဟုတ်တယ်ပါခင်ဗျာဒီကားရရဲ့ဒီတော့ဒီကားရရဲ့ဒီတော့ဒီချက်ကိုပိတ်ရမယ်ဒီထဲမှာရှိနေတဲ့ကားတွေကုန်တက်ပိတ်တယ်တချောင်းဖွင့်တာလည်းကုန်တယ်အဲဒီထဲမှာစကောမှနေနေတတ်တာလေခုကတော့များတော့အောင်ချောင်းလေးကနေလို့လို့ဒီမှာပြောသွားတယ်မင်းတို့သမီးစိတ်မှားချင်ရတယ်ပါသူ့ရဲ့လက်ရပြည့်ပြည့်အောင်လို့ဆိုပြီးတော့ပြန်ပြီးဘုမတာလေဒီခါတော့ဒါမြင့်မြင့်လာပြီးချလိုက်မြာခုနလေးမာလေးပြောတဲ့နေရာအရင်ကဒီခါအောင်ဖွင့်ပေးရဒါမှမဟုတ်ကိုဗစ်စပြီးကနေရခြေဟောင်းပိတ်လိုက်ပါလေအဲဒီမှာမင်းတို့ဖိုင်နဲ့ပနေအစီရဲ့လက်တော့မူပြားရှိနေချင်းအဲဒီကနေမှာမြင့်မြင့်လာပြီးကြောက်ချင်းပြစ်ချလာတယ်အဲဒီကနေမှာတယောက်ကိုကြက်ချင်းမှာပတ်တယ်ဒီထဲကြိုင်လာစားတယ်ဘုံဘုံကြိုင်ကိုပြစ်စားတယ်ဟုတ်တယ်လေတယောက်ထဲမှာတိုင်းစု30ရှိရလေပထမထက်မှာကျင်းရင်းရှိတယ်ဒုတိယထက်မှာလန့်နေတာတွေတတိယထက်မှာရည်ပြီးအဲ့ပထမထက်ကနေဒုတိယထက်တဲ့ကြောက်ပြီးတော့ဒုတိယထက်ထဲမှာရှိရင်လန့်နေတာတွေကပန်းလာနေလို့နေပြီးတော့အသားတွေကစားတယ်ဒီယောက်ကြီးလည်းထဲမှာပတ်ပေါ်တာလေဒီပြင်းရတဲ့ချက်ကကျတော့မင်းတို့ကိုယ်ခွက်တဲ့ဆရာကမင်းတို့ထူတဲ့အကြောင်းသိသွားတော့ခိမ့်မယ်လို့မင်းမင်းချင်းမိသားစုဘယ်နေရာမှာတက်ခဲ့တာလို့လေးတာตัวดีปิญญาเนี่ยฉะมาตัดตาหนูเล่นน่ะตะเกเรดีเนี่ยมาตัดตาหมดดีแท้แท้มาตัดตาบาโลเล่นน่ะแล้วสู้ว่าตัวพยาชิมาตัดได้สู้ตาปิ่มุจีมาสู้ดูดีเนี่ยฉะมาตัดได้สู้เล่นได้ล่ะดิอ่ะเนี่ยเสียงว่าแล้วสู้เล่นได้พี่รอสู้ลงมาสกาไม่เยอะเอาต้องดูตะเกเรนี่มารู้สึกชวยชิเปลี่ยนแซ่มาไปดูไล่ได้ดิเนนูเลยชื่อเนาะเนนูชื่อแหละดีแท้แท้มาย้ายไปอ๋อดีออกคันแน่มาเอาดิปิ่มุไปเลยกูเอาไปดูทําไมသားတော်မင်းတို့ပိုးခွက်တဲ့ဆရာတော်ပုတ်သတင်းလုံးတဲ့ခံလေးမင်းကြည့်လို့ရတယ်ဆက်ဖို့သားတော်မင်းတို့ကဒီထဲမှာဆရာတော်ပုတ်ခံတဲ့ကြီးကလေးရှိတယ်အဲ့ကြီးကလေးကသူအများနဲ့မှားမလို့မရအောင်စိတ်နဲ့လည်းမလို့မရအောင်ဒါကူကိုယ်တို့မြင်နေရတဲ့ဒီအကွက်တွေကလားအင်ကွက်ချပြီးမှအဲ့ကြီးကလေးမှားတာလေအခုကတော့အဲ့ဒီအင်ကွက်တွေကိုနောက်ပိုင်းကျတော့ဖုံးနေနဲ့တုတ်လိုက်တာကြီးကလေးကိုမန်နေဂျာလိုက်မှာသိထားတယ်ตุนีดาတော့ဘာညကြောင်မှာနေရာသူတည်င်းသုံးကန်နေကြမှာဒီလိုကြွလာတာလေဘာညကြောင်တည်င်းအနောက်ကဟုတ်ဒီနောက်မှာတိုင်းလုံးကြီးနေတယ်ဘာညကြောင်နောက်ဘက်မှာဆိုရင်ကိုတို့တည်းနေရာ